ဒီနေ့တပိုးရဲလပ်ပြည့်ကျော်9ရက်နေ့24ရက်3လ2023ခုတလင်္လာနေ့ချွေချင်းမြန်ဖျားချွေရင်ဓမ္မအောင်တွင်နေဆီချင်းမှာတော့နိဗ္ဗာန်ဝင်လာအထုလို့ပဲခြင်းစဉ်ဆရတာစခန့်ဤဒီနေ့ရှိရမြောက်နေ့ဒီနေ့တာကုသိုလ်ပိုင်ရှင်များဖြစ်ကြတဲ့ဥက္ကမောတော်လည်းလည်းမြင့်ဘုန်းကြီးတို့ယန္တကရာမများဖြစ်ကြသောဥက္ကမောတော်လည်းလည်းမြင့်မိသားစုကြည်30တဲ့ဇဂဝါယုံညီထဈေးချိုနဲ့ယန္တကရာမများဖြစ်ကြသောဦးမြင့်တန်းဒေါက်ခင်မမချမ်းမာပွဲယုံပြီးတော့ဤနဲ့ရွှေဆန်အေးဘုဒ္ဓံမိသားစုများနဲ့ဓမ္မဝါဆောင်ဖွဲ့တို့ပေါင်းစည်းပြီးတော့ရည်လုံးတဲ့တရားလူပေးလူချင်းဒါကြောင့်ဒီနေ့တရားတော်မြတ်ကိုမဟောကြားသေးမီမနာကြားသေးမီရပန့်ရှင်ဖြစ်တော်မူသောဘုရားရှင်ကိုအာယုံယူ၍နမောတတညဉ့်ညာဖြတ်ဖြတ်ဗုဒ္ဓံနုတ္တိပွားများကြပါကုန်စို့နမောတတဘဂဝါတော်ရဟတော်သမ္မာသမ္ဗုဒ္ဓံသာနမောတတဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓံသာနမောတတဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓံသာအရဟံဂုံရှင်ဘဂဝါဂုံရှင်သမ္မာသမ္ဗုဒ္ဓဂုံရှင်ဖြစ်တော်မူသောမြတ်စွာဘုရားကိုအပြည့်တော်သည်ယောသိမြတ်တို့လက်ဆုံးမို၍ရှိခိုးပူဇော်ပူမျောမှန်သောကတော်ပါ၏မြတ်စွာဘုရားရှာလာအရိယာပုဂ္ဂိုလ်ချမ်းသာတာထိုင်ရင်ပြီးတော့ညတာတော့အရိယာပုဂ္ဂိုလ်ဖြင့်တရားနာတရားနှလုံးသွင်းကြမယ်ဒီနေ့တရားအထုတော်ယောဂီများရဲ့သီသင်သီတိုက်တဲ့ကျင့်ကြံစွန်အားကျင့်သုံးသူတို့ဤပန္တန်တဲ့ပါတယ်လေကျင့်သုံးသူတို့ဤပန္တန်ပါဗျာပြန်ပြောပါဦးကျင့်သုံးသူတို့ဤပန္တန်ပါဗျာပြန်ပြောပါဦးကျင့်သုံးသူတို့ဤပန္တန်ပါဗျာဒါတော့မကျင့်သောပုဂ္ဂိုလ်တို့အတွက်တော့မဟုတ်ဘူးပေါ့နော်တရားလို့အားထုတ်တဲ့ပုဂ္ဂိုလ်များအတွက်ပန်းတိုင်သည်မလဲလို့မေးရင်ပန်းတိုင်ကပါလဲအေးနိဗ္ဗာန်ချမ်းသာပါတယ်နိဗ္ဗာန်ချမ်းသာပါအဲ့ဒီနိဗ္ဗာန်ဆိုတဲ့စကားလုံးကနိဗ္ဗာန်ပါဏလောကုတ္တရသင်္ကန္တသရုမေကညာနေနသစ္စိကန္တပါမေဃဗနမာရမဏဘူတံဝါဏသင်္ခတာယတဏှာယအနိခန္တတနိဗ္ဗာန်တိပဝုစတိလို့အရှင်သရုတ္တမထေရမြတ်ကြီးကနိဗ္ဗာန်အကြောင်းနဲ့ပတ်သက်ပြီးမရှိတယ်နိဗ္ဗာန်ဟာလောကီမဟုတ်ဘူးတဲ့လောကုတ္တရာတဲ့နိဗ္ဗာန်ဘဏလောကုတ္တရာသင်္ခတံသဒုသစ္စနိုင်နာသစ္စိကတ္တမသဒုသစ္စာညာနေတဲ့သစ္စိကာတပန်းတဲ့အဲ့ဒီနိဗ္ဗာန်ကိုသစ္စာ၄ပါးဖြင့်သာလည်းမြင်နိုင်တယ်။ဘာဖြင့်မြင်နိုင်လဲ?သစ္စာ၄ပါးဖြင့်မြင်နိုင်တယ်။မေကင်၆ပါးကျင့်တရားတို့မဲ့၄ပါးဖိုလ်၄ပါးဖြင့်သာလည်းမြင်နိုင်ပါလေ။နော်။နိဗ္ဗာန်ကိုဘာနဲ့သာမြင်နိုင်လဲ?နံပါတ်1သောတာပတ္တိမဖြစ်မြင်နိုင်တဲ့
Namane dagragami mephe minade, nagami mephe minade, randa mephe minade, meliva. Meliva lu pole lu si, poliva gale tue pati bida pia. No? Posure da boga ti. Nebango memo dubido, più late. Memo più gede, nebana taku, pian omi bada. Pian bido, nalong twin late. Pian bido, nyo kain late da bo. Mamma, nyo kain nalo, nyo kain lo di da da bo. Arido, nebango, bali babi di nandale. E me leva poliva dopi minade Obi Sadu mega nyanadisi kadaba mega para maramana buddha Edi neva chandago Bello di nendale Menyan punya maya dido bogoriga Nibango bello nane nele neva shida sura bello the bobo nele lu Endalo mi yene Ayon budo api tine male Bao budo api Bello ayon buya male lu mido Ago poinu de garamade kanago ya masiye nula Siye de doka wedena jigo We be pitching, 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 Di sinya jin daya di bhasu bama masjid daya di nebame chanta jin asama daya di bale doga desago ti jin jau niroda desago le tapopo ngalebi no jima miyadwa pshabi pshini de doga desago tapopo tato pogo di ma pshima bide niroda desago le tapo cha pame ngale pame Papilule Kandaru midima, Jimam Yazwa, Pibinilo Dokatesa. Neighbor Sudaga, Kanda Soma Chitago. Neighbor Nakana Badibada Miwa Sojina, Neighbor Nakanaga or Desert Teba, eh? Neighbor Nakana Gurenga, Kana Gunet or Desert Tebe, Dodo. Jama, Kanane, Neighbor Jarema, Pirida, Yidi Chilu, Dwalu Mayotawe. Bam Pashinilo Neneli Long Nyangaline Katano Kirida Ye Surati Poyino Kana Chi Bam Miala de Kama Time Bido Chi Yabido Ji Sinjanji Layonji Kadian Layon Shu Ria Boliva Dubu Dubi Chin Chin Chi Bam Miala de Kama Tamari Chin Song Aro the Teaching Song Aro Jump Aku tu di mabala ula. Daya mati angkau lalu. Pine surah shalom ya lalu. No? Sipai sanya ha. Allah jilin na raku. Pshipyati pshangbyanyi miya labi suwe. Sili jilin. Oh, aku siya ha. Di daya adima daba ngama. Aku siya machi bala. Daya mulu dale miya swapaya chinga. Aku siya. Tide de yadi, bale, lu, mileka, neban, lu, piaga, talone de meshi de de. Agosia, tide de yadi, badia. Menya bonya, neban, shanda di dali, agoya, tide. No? Agosia, ne, agosia, tide de ya, etro, shida, no? Agosia, suragado, bisuban, wama, kwe, midadu, niko, monamadi, bo. Dodo, Agozi yada, people, Agozi yada, Matai Puno. Ago yada, Matai Puno. Dali, the Boba Baji, the Garamari. Agozi yana, Agozi ya, Taida, Dali, or Yuida, Bodhi, Yiji, the Boba Huluade. Agozi ya, Taide, Suragadi, Menya, Punya, Ayo, the Dali, Agoya, Taide.
ဘဝမှာအဖော်ကောင်းသည်ဒီတရားအတိပဲရှိနော်ဒီအတိတို့ညံတူးလေးတန်လဲမိမိတဏ္ဍာဓမ္မဒီမညံဖူညံပေါ်သွားပြီတနည်းအားဖြင့်မညံဖူညံမမော်သေးတော့မညံဖူညံနဲ့တန်နီးကတဲ့ညံလေးတွေနေစီမှာသောတာပအဆင့်ပေါ့ဇူလသောတာပအဆင့်ကလွန်သွားပြီမျက်စိမှာသောတာပဖြစ်မဟာသောတာပသူကန့်သွားပြီအချိန်ဖြစ်ဖြစ်ဒီဖြစ်မင်းမြင်လာတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်တော့မဆုံးသေးဘူးပေါ့ဖြစ်ဖြစ်မဆုံးသေးပြီလမ်းတော်လည်းပဲဒီပုဂ္ဂိုလ်တွေဟာဒီဘဝမှာမဆုံးရင်ဒုတိယဘဝမှာသေချာပေါ့နော်အဲ့တော့ဖြစ်ချင်းဖြစ်ချင်းဖြင်းဖြင်းကြီးမြင်ပြီးတော့တကယ့်ကိုညာနဲ့ပြောမယ်ဆိုဩရိယဘုရားညာဘင်္ဂဘုရားအာရိနဝနိဗ္ဗာန်မောစီတကမြတ်တာပရိသင်္ခါသင်္ခါရုပ္ပကညာသင်္ခါရုပ္ပကညာအင်းအားပြည့်ပြုတ်ပြီးအနုလောမညာနာတိကတ်တဲ့ညာလေးပေါ့ဟာတဆင်းလောက်တက်လိုက်လို့ရှိရင်တော့ဒါအနုလောမညာကခောတရပူညာဖြစ်တော့မှာဟုတ်နော်ဘုဒ္ဓဘုညာဆိုတာပုထုသင်အနယ်ပြပြအရိယမညဘုညာပေါ်သွားတဲ့ညာကိုခေါ်တာဒီသင်္ခါရုပ္ပကညာကလည်းပဲနီးစွားတဲ့ညာလေးတွေဒကာဓမ္မတွေပြောပါတယ်အံဘရဒဆိုတဲ့လူသတ္တမအံဘတကအံဘတကကြီးရနှစ်ပေါင်း950တန်းနဲ့သူတတ်ပြီးနေလာခဲ့တာအသက်60ကျော်လာတော့သူတတ်လို့မတည်တော့ဘူးလူတွေပင်စင်ပေးတဲ့နေ့ရှင်သာရိပုတ္တရာကိုဆွန့်တခါလှူဖို့ခဲ့ပင်စင်ရတဲ့နေ့မှာပင်စင်ပေးတဲ့ကဘယင်ကတကက်ကိုအင်ရှိမင်းသားပုံစံနဲ့မင်းဝတစားပုံစံနဲ့ဝတ်ဆံပေးတခါနဲ့ခွန်လေးတန်းနဲ့သူ့ကိုစတော်ဝဲကြီးတဲပြီးတော့သူ့ကိုစိတ်တန်းညာစားဖို့ခိုင်းတယ်တရင်စားတယ်လို့အဲ့ဒီမှာဒီနေ့မှာရှင်သာရိပုတ္တရာကြွလာပြီးတော့သူနောက်ဆုံးနေ့မှာအာရပါရစားတော့မှရှိတော့ရှင်သာရိပုတ္တရာကြွပြီးတော့အလုခံအပါဒလှူလိုက်တယ်သူ့မှာသူတို့နဲ့စားသုံးတယ်အဲ့ဒါနည်းနည်းလေးတော့နည်းလေးကြလာကြလာတဲ့ကနေမကောင်းဖြစ်ရောရှင်သာရိပုတ္တရာကသူ့ကိုသနာတယ်ငါကျေးဇူးရှိဘူးတဲ့ပုဂ္ဂိုလ်တလို့စားပြီ तू ကျေးဇူးဆိုတယ်လို့အရိယာသူတော်ကောင်းတို့သည်လူတူတယောက်ရဲ့ကျေးဇူးကိုမမေ့ဘူးသူတော်ကောင်းတို့ရဲ့ကိုယ့်ပေါ်မှာရေတမုတ်သမင်းတစ်စုံရေတမုတ်လောက်ပေးဖူးထားတဲ့ပုဂ္ဂိုလ်ကိုပြန်လဲပြီးဘာလို့သင့်ချီးမြှောက်ရမယ်ဟုတ်တယ်လားပြန်လဲပြီးတော့ဘာလို့ရမယ်ချင်းမြောက်ရမယ်ပြန်ပြီးတော့သူ့ကိုကဲတူကဲတန်ယူရမယ်ရှင်သာရိပုတ္တရာတာဝန်အပြည့်ရှိသွားပြီးတော့ငါ့မှာကျေးဇူးရှိတဲ့ပုဂ္ဂိုလ်တရားတွေဟောညီမကောက်ပြည့်အဲ့ရဘဘုံမှုလဲနေပြီရှင်သာရိပုတ္တရာကြွားပြီးတရားတွေဟောဟောဟောနေနားထောင်နေတဲ့အရှင်ဘုရားပထမတော့တရားနာလို့မရဘူးလူတွေတတ်ထားတာကိုလှမ်းမြင်နေတယ်ကျင်းသိဝေထားပြီးအထံလက်လန့်သွားရှင်ဘုရားမှတ်လို့မရဘူးမယိမယ်ဖြစ်ချင်းပြည့်မြင်းနေတိုင်းဆိုလန့်ဘာဖြစ်လန့်တယ်တပည့်တော်လူတတ်တဲ့ဥစ္စာကိုလူတခေါုံးတော့ဆိုရင်တခါတည်းခုတ်တခါတည်းတယ်ဗျာနောက်ဆိုတခါခုတ်လို့မသိနှစ်ခါသုံးခါထပ်ဖို့မသိတာလေဘေးနေကြတဲ့ခါအဲ့ဒါတွေမြင်အောင်လေလှန့်လန့်လမ်းဒီပြတရားမလို့မရနိုင်ဘူးတခါကြီးခမည်းကိုတတ်ရှင်လို့တတ်ထားမှာမဟုတ်ပဲဘယင်ကတတ်ခိုင်းလို့တတ်တာခမည်းမှာဒီလောက်တည်းအပြစ်မရှိဘူးလေတတ်ခိုင်းလို့တန်လေခိုင်းတဲ့ပုဂ္ဂိုလ်မှာအပြစ်ကကြီးတယ်တတ်တဲ့ပုဂ္ဂိုလ်အဲ့လောက်တည်းအပြစ်မရှိဘူးအဲ့ဒီအာယုန်လေးကိုဖြစ်ခဲ့ပြီးတာမတွေးနဲ့မကြံနဲ့မအာယုန်မပြုတ်နဲ့အတိတ်ဆိုတာထားလိုက်တော့အနာဂတ်ဆိုတာမတွေးနဲ့ပစ္စုပန်ခန္ဓာကိုယ်ညာဆိုင်ပါလို့ရှင်သာရိပုတ္တရာပစ္စုပန်ခန္ဓာကိုယ်ညာဆိုင်ခဲ့တဲ့ကမှတ်ကွက်တွေရသွားဖြစ်ဖြစ်နေမြင်ပြီးတော့ဟောရယာပြဘင်္ဂဗျာအာရိနဝညာနိဗ္ဗိနညာမုစိကမေတာပရိသင်္ခညာသင်္ခါရုပ္ပကညာလောက်တိအဲ့ဒါတရားတွေဟောရင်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 ညာတည်မီတကယ်ဥပ္ပကထားလို့ရပြီဝေဒနာကိုပေါ်လာတဲ့သူရဲ့ဆင်းရဲတဲ့ဒုက္ခဝေဒနာဒုက္ခဝေဒနာနဲ့ပတ်သက်ဥပ္ပကထားပြီးတော့ဒုက္ခဝေဒနာတော့ကိုယ်လည်းမလိုက်ဥပ္ပကဒုက္ခဝေဒနာတော့ကိုယ်လည်းမလိုက်ဘူး။ငါဖြစ်ဖြစ်နေမနေကိုင်းပြီးနေတော့တာကိုပဲမှတ်သွားတယ်။ရှေ့တင်လို့မရဘူးသူက။ရှေ့စစ်ဟောလို့မရတော့ဘူး။ဒါကြောင့်မလို့တရားဟောတယ်တရားပြတဲ့အခါကာလမှာရှေ့ရှေ့တော့အရိယာသူတော်ကောင်းကြီးတွေအံ့ဩစရာတွေပေါ့။တရားဟောတဲ့အခါသူတို့ရဲ့နှလုံးအီထောက်ပြီးတော့ဟောသွားတာ။သူ့ညာနဲ့လိုက်မိနေသလား။နဲ့ထောက်ပြီးတော့ဟောပြီးတာ။ဟောသွားတဲ့အတန်ညညံတဲ့ကလေးကလည်းတမချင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 ်းသူမှတ်မှတ်သွားတာဟောသွားသွားတဲ့တရားသီးတရားသားလေးတွေကိုတရားသားလေးတွေကိုတရားနာရင်အဲ့ရပေါ်ထဲမှာဘုံဘုံလေးပြည်နေတဲ့အမတ်တကကြတရားနာဆိုင်ဆိုင်ဆိုင်တရားနာတဲ့တမတ်နေအိုးခေါင်းလေးညိတ်လို့ညိတ်လို့မှတ်နေမှတ်မိနေမှတ်မိတယ်။ဆေဟောတာအရှင်မြတ်ကလည်းခန္ဓာယုံနဲ့ဓမ္မသင်္ခါရတရားတွေကိုအိုးဖြစ်ဖြစ်နေမဲ့နဲ့ကြိုက်ကြိုက်ပြီးတော့တဲ့ခန္ဓာကိုယ်ကြီးမလို့ချင်းအောင်ထိညင်းငွေးလာအောင်ရုပ်ကိုညင်းငွေးဝေဒနာသင်ညာသင်္ခါရညင်းငွေးကြည့်ဆက်ဆုပ်ပဲကောင်းတာလေးကိုမြောက်တိတော့အရှင်မြတ်ဟောသွားလို့ကြည့်နောက်ကညံ့နေမီးဩရုပ်ခန္ဓာကိုယ်ကြီးရပ္ပသပင်ညင်းပင်တိဝေဒနာသင်ညာသင်္ခါရဝဉာဏ်သုံးနေပင်တိ
နိဗ္ဗာန်ဝိရင်စတိဝိဒကဝိမုစတိအဲ့ဒါဟောလာတာဝိဒကဝိမုစေဝိမုဒသမဝိမုဒဉာဏဟောတိဒါမဲ့ညာဘုံညာကိုတခါတည်းတင်ဖို့တဲ့သဘောလေးညာတင်မိတာကိုညာမိတဲ့ပုဂ္ဂိုလ်ညာလေးလို့ဟောတဲ့အတန်တဲ့ပုံညာနဲ့ကိုက်ပြီးတကယ့်ကိုညာနဲ့တွဲလို့တွဲလို့ဟောပေးသွားချတာရှေ့တက်လို့မရတော့ဘူးဆိုရင်ဟောသူကခန္ဓာကိုယ်ကြီးပေါ်မှာညင်နဲ့တွဲပြီးတော့နားထောင်နေတဲ့ပုဂ္ဂိုလ်ရုပ်ကိုကြည့်လိုက်ပြရုပ်တကူလို့ခန္ဓာကိုယ်တကူလို့မှအကုန်လုံးပျက်စီးနေတော့ဩဘာတခုမှတွဲတာသာမရှိပါလားတဏမာနာဒိဋ္ဌိတရားမဲ့ကံ့ညိပါမရှိပါလားခန္ဓာရုပ်ကိုကြည့်လိုက်ပါအကုန်ညင်းဝိဇ္ဇာဖြစ်ဝိညာဉ်လေးခံစားနေဝိညာဉ်ပေါ်မှာလည်းဘာမှမပါသူမကောင်းတာလေးဖြစ်တညာသင်္ခါရဝင်ခန္ဓာကိုယ်ကြီးမှာဩရုပ်ဝိညာဉ်တညာသင်္ခါရဝင်ရင်တကူတလုံးချင်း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 ဘယ်မှာလဲငါဘယ်မှာလဲပို့ဘယ်မှာတတ်တော့မှာမရှိဩဘာအသုံးမချခန္ဓာကိုယ်ကြောက်เสียကောင်းတဲ့ခန္ဓာကိုယ်ကြီးနဲ့ပေါင်းနေရတာပါဘောလားခန္ဓာကိုယ်ပေါင်းတယ်ဘလူးတဲ့ပဲစားတော့မယ်ဝါတော့မယ်ဘလူးကောင်းရင်တကောအနမ်းမှလန်ပြီးတော့ချစ်ချင်းမဲ့ဟန်ဟန်ဆင်ပြီးတော့နေပြီးတကယ်တော့ပါလားဩခန္ဓာကိုယ်ကြောက်เสียကောင်းတဲ့ခန္ဓာကြီးဘာတကူမှသုံးလို့မရတဲ့ခန္ဓာကိုယ်ကြီးခန္ဓာရဲ့စင်းရတဲ့သဘောလက်ခန္ဓာကိုမြင်နေရင်မြင်နေရင်နဲ့ညံသွင်းပြီးတော့ကြည်တာယောဂီတို့လိုဝေဒနာလေးပေါ်လဲဟိုလှုပ်ဖို့ဒီလှုပ်ဖို့စိတ်မဝင်သာဘူးညာအားထုတ်တဲ့ပုဂ္ဂိုလ်ဆိုတာတကယ်ခန္ဓာကိုယ်ကြီးကိုဒုက္ခဝေဒနာမပြောနဲ့တည်သွားပြီးစီပဲတော့မှနောက်မဆုတ်ဘူးအသားတွေပေါက်ထွင်းသွားပြီးအရေးတွေဆုတ်သွားပြီးစီအယူတွေကျင်းမသွားပြီးစီအဲဒါလို့ကိုသီးခံပြီးတော့ဝေဒနာကိုမရလေယောဂီတို့ရဲ့ဓမ္မတန်လေအဲ့ဒါစွန့်စားခြင်းရဲ့နောက်ွယ်မှာမညာပုံညာပေါ်သွားတာဒီခန္ဓာကိုယ်ကြီးကိုစွန့်စားစားတဲ့အာမထုတ်တဲ့မြတ်ကာလပတ်လုံးကတော့ဘယ်တော့မှမညာပုံညာနိဗ္ဗာန်ကအစော်နံလေးမင်းမဟုတ်ဘူးနော်တကယ်လူကျင်တဲ့ပုဂ္ဂိုလ်စွန့်စားရတယ်အလုတ်လို့ရတယ်တကယ်ကိုအဲဆရာသမားရှိတယ်ဆရာသမားလို့တဲ့ပုဂ္ဂိုလ်အနိကပြင်ပေးနေတဲ့ခန္ဓာထဲမှာညံ့ညံ့လို့လေပို့ကြည့်သူညံ့လာလိမ့်မယ်ကိုတယောက်ထဲနေလို့ရှိရင်တော့ဘုန်းကြီးတို့ကအာမမခံဘူးကိုအနမ်းမသားနေတဲ့ဆရာသမားနဲ့အနိကနေလို့ချင်းဘုန်းကြီးတို့ကဘယ်လိုဝေဒနာလေးပေါ်တဲ့နေရာလေးကိုအမြဲတမ်းပြင်ပြလို့ရတယ်အမြဲတမ်းပြင်ပြနေတယ်ပြင်ပြနေတဲ့ကဆရာသမားအနမ်းမကြီးတော့ဘာတစ်ခုမှကြောက်စရာလည်းမကြီးနားစရာလည်းမရှိဘူးကိုမှတ်ွက်လေးကိုအမြဲတမ်းညင်နေတဲ့တဲ့တဲ့ပြီးဖြစ်သွားတာပဲတဲ့ပြီးသွားတာပါပဲအဲ့တော့ရှင်သာရိပုတ္တရာမထေရမြတ်ကညံတဲ့ပြီးတာတဲ့လိုက်ပြီးတော့တရားနာတဲ့အခါမှာနားတဲ့တရားကအနှစ်ရုပ်တဲ့နဲ့ပါရမတ်ဓာတ်သားလေးပေါ်ညံ့နေထိုးထိုးထွင်းထွင်းလေးဟောပြီးသွားလားကြည်သွားလားကြည်ပြီးတော့ပြနေတယ်ပြနေတယ်ပြနေတယ်ဟောအဲ့ရပေါ်ထဲမှာနာမကျန်းဖြစ်နေတဲ့အမတ်တကကြီးကလည်းညံ့နေချိန်ကြည်ကြည်အမှန်လိုက်တာဘုရားမိုက်တာဘုရားမိုက်တာအိုးကခန္ဓာဖြစ်စီခန္ဓာဖြစ်စီကကြည်ကြည်နဲ့ညံ့နေပြီတော့ဟောသင်္ခါရုပ္ပကညံ့လိုက်ရောက်ရောက်ရှေ့ညံ့တင်းလို့မရတော့ဩသူညံ့ဟာဒီလောက်ပဲရှိတော့တာကိုလို့အဲ့နဲ့ရပ်ပြီးတော့ကဲတကကြီးဆက်ပြီးတော့မှတ်သွားပေါ့ပြန်ကြသွားချက်ရှင်မြတ်မြားမကြခင်မှာသုတေသိကြသွားချက်သုတေကြီးကြတော့နတ်ပြည်မှာဒီတရားရဲ့ဆွမ်းအားတို့ကြောင့်နတ်ပြည်မှာနတ်သားသွားဖြစ်လူသားသမားကြီးနော်တာမန်ပုဂ္ဂိုလ်နဲ့မြင်လို့ချင်းအိုးလူရီယာထောင်းနဲ့တောင်းနဲ့တတ်ထားတဲ့ပုဂ္ဂိုလ်ပဲသေငရဲပြည်ကြမယ်လို့ထင်မှာပေါ့ကြနေတဲ့တတိယလည်းသူ့တာမန်ဘက်ထင်မှာအပြည့်သို့တော့ဘသူကလာပြီးစောင့်ချောက်ပေးလိုက်တာရှင်သာရိပုတ္တရာမထေရမြတ်ကအဲ့လေပဲနော်အဲ့ဒီတော့ဒိဋ္ဌာဒိမဝေဒနိယကံကအကျိုးမပေအကျိုးပေးခွင့်မရပါဘဲနဲ့ဥပပိစ္ဆဝေဒနိယကံဒီဉာဏ်တတ္တိယဝိပဿနာဉာဏ်တို့ဖြင့်ဥပြီးတော့ဆရာကောင်းတမန်ကောင်းရဲ့ပြုပြင်မှုကိုခံယူရတဲ့ပုဂ္ဂိုလ်တွေဟာပိစ္ဆာနန္တရိယကံကြီး၅ဘက်ကလွဲရင်နောက်ကံမှန်တဲ့မြတ်နဲ့အာလုံးအဟောတိကဖြစ်သွားနိုင်တယ်သူတော်ကောင်းတို့ရဲ့ဒါကြောင့်သာလျှင်တရားဆိုတာအာကိုးစရာလို့ဘုရားမင်းတော်မူတာပေါ့ဟုတ်တယ်လားအေးအဲ့ဒီတော့အရှင်မြတ်ကြီးရဲ့အဆုံးအမတရားတွေနှလုံးသွင်းနေတဲ့တည်လုံသွားတဲ့ကဒုတိယဘဝမှာနတ်ပြည်ရခန္ဓာခန္ဓာရောနတ်ပြည်လည်းရောက်တော့ငါဘာလို့များရပါလိဟာဒီလောက်ထိချမ်းသာတဲ့အတိုင်းဝချမ်းသာဗိမာန်ပိုင်ရှင်ဘာလို့ဖြစ်ပါလိဩရှင်သာရိပုတ္တရာမထေရမြတ်ကြီးရဲ့စောင့်ဆောင်မှုမဟာကရုဏာညာတော်ကြီးမလာတော့အရှင်သာရိပုတ္တရာမထေရမြတ်ကြီးကြီးသူပါလားငါဆုံးနေလူနဲ့ကုသိုလ်ကောင်းမှုကြီးသန်းရှင်မြတ်ကငါ့ကိုဗာတရားနဲ့ဟောလိုက်တယ်ဟောလိုက်နဲ့ပြန်ကြည့်ရင်နဲ့ဖတ်ဆိုရင်တော့တာပါတည်သွားတာဗျာဒုတိယဘဝမှာနော်ကိုနာယူမှတ်သားတဲ့အသိလေးတွေတကယ်ကိုစိတ်ညာဘဝမှာအားလို့အသိလေးဩသင်္ခါရုပ္ပကညာနေအိုးဒီညာနေငါဖြစ်ခဲ့တာကိုဖြစ်ခဲ့တိုင်းတို့မှတ်ရင်မှတ်နေတယ်
ဖြစ်ဖြစ်တယ်မြေပုံမှုဆုံးပြီးတော့ဟိုမှာကြတော့နတ်ပြည်နတ်လောကဒိဗ္ဗသောတာညာဒိဗ္ဗစုပရဇယဝေဒနာရှိတာဘူးဒီညာတဲ့အစတရားလောက်ကိုသားတယ်တရားဓမ္မတို့ရဲ့လှိမြန်သောညာရှိတဲ့ကစင်ချင်းစင်ရင်းနဲ့ကိုယ်တော်လက်ကိုတဆန့်နေမှာပဲမညာပုညာဘောသောတာပန်ဒီသွားချတာညာလဲတယ်နော်ဒါကြောင့်မို့လို့ဆရာကောင်းသမားကောင်းများနဲ့တွေ့လိုက်ပြီပြည့်ပြည့်ခံလိုက်ရပြီဆိုရင်အဲ့ဒီတပည့်တော်ကတည်းကကြီးသူမှများဘူးလားတဘဝလားတတန်တရားလုံးလားပဲတော့မှအပယ်လေးပုံမရောက်တော့ဘူးနော်အလွန်ကြီးသူများကုန်ပြီနော်ဘုသူ့ရဲ့အဆုံးအမဒီမြတ်စွာဘုရားအဆုံးအမတရားတော်လေးကိုဒီနေ့ဒီနေ့ကပြောခဲ့ပါလေဘယ်ယန္တာတွေဘယ်အရိယာတွေဘယ်သောတာပန်တွေဘယ်ပုဂ္ဂိုလ်ပဲဟောဟောဘယ်ဇေဆရာတော်ဓမ္မကရိယာဆရာတော်အရှင်မြတ်ဒီပဟောသုတ္တန်ဤအပြင်တော်ဟောဟောဝိတ္တဗိဓမာဤဟောဝိနီအပြင်ဟောဟောသဝိနီဗိဓမာတွေကဘယ်ဟာယူဟောတာဘသူဟောတာလေတရားလေးဘုရားဟောဥမာပြောခဲ့တယ်ရွာကြီး၄ပါးရဲ့အလဲကောင်းမှာတပတ်ပုံရှိတယ်ဟုတ်တယ်လားဇဘောရွာတွေကပုဂ္ဂိုလ်မှန်သိမှတွေလူတစ်ထည့်တယောက်ကအကုန်လုံးလူရတယ်ကဲရွာဝင်ဝမှာလူတစ်ယောက်အဆောင်ဆောင်ချတာဇေးတယောက်အကုန်မှတ်တာနာမည်တက်တာမှတ်တာဘယ်ကယူလာတယ်လဲအာမင်းပါလို့ဟေးဘာသူလဲကျွန်ုပ်ပါဘာပါထမ်းလာတယ်လဲဇဘောပါဘယ်ကလိုက်လာဟိုဇဘောပုံတွေကပါအရှိရွာကဖြစ်ဖြစ်အနောက်ရွာကဖြစ်အနောက်မြောက်ရွာကဖြစ်ဖြစ်အရာ၄မိနစ်ကလာတဲ့ပုဂ္ဂိုလ်မှန်သိများတို့ရဲ့တကယ်လုံးမှန်တယ်များနေဘယ်ကယူလာတဲ့ဇဘာနဲ့လဲဇဘာဘုံကဇဘာပါဒါမိနိဒမင်းကြီးကအရှင်နာဂသိန်းကိုမင်းလို့အရှင်နာဂသိန်းမထေရ်မြတ်ကဖြည့်တဲ့စကလုံးလေးနော်မိနိဒမင်းကြီးကပိဋကသုံးဘုံကိုအလွန်ကျွန့်ကျင်တဲ့မင်းကြီးအဲ့တော့တခါလာဒိဋ္ဌိတွေဖြစ်တဲ့သူကလက်တွေအကြည့်မှမချိပဲကိုရှင်မြတ်ကိုနဲ့တွေ့တော့ဟာအရှင်နာဂသိန်းတို့ပုဂ္ဂိုလ်နဲ့တွေ့တော့မှဟာသူ့ဘဝမှာကျက်သိမ်းမွေးချပဲလန့်ကိုလန့်သွားတာပဲယဟနာပုဂ္ဂိုလ်ကြီးတွေတောင်မှနေလို့မရဘူးသူ့နိုင်ငံမှာဒါတော့ထိကိုဟိုချောင်းတီချောင်းချောင်းနေရတာပု္ပ္ပာတွေမေးလွန်းလို့မေးလို့မရရင်အာကိုတော်တို့ဒီပု္ပ္ပာမှမသိမှဘာလဲညာလဲအပြည့်တည်တင်တာသူကအဲ့ဒီတော့အရှင်ဘုရားနာကတိနဲ့အရှင်ဘုရားတို့ဟောတဲ့တရားဘုရားဟောကြီးပဲလားဘုရားဒါမှမဟုတ်အရှင်ဘုရားတို့ကအဲ့ဒီတော့မှညာနဲ့ဟောတာဖြစ်ပါသလားဘုရားဆိုတော့ဇဘာဘုံဥပမာပြပြီးတော့ဟောတာမင်းကြီးဇဘာဘုံကယူလာတော့ဇဘာတွေပါဟုတ်တယ်လားအချစ်ရွာကပုဂ္ဂိုလ်လဲဇဘာဘုံကဇဘာနောက်ရွာအနောက်ရွာတောင်ရွာမြောက်ရွာရွာလမ်းလေးမျက်နှာကယူလာတဲ့ပုဂ္ဂိုလ်မှန်တယ်များတယ်အားလုံးဘယ်ကယူလာတဲ့ဇဘာဒီအေးဆရာတော်သံဃာတော်အရှင်မြတ်ဒီဘယ်ဖုံးသီးဘယ်ဆရာတော်ပဲဟောဟောဒေဃာရမတဲ့သစ္စာတရားတာမှန်ဘယ်ကယူလာတဲ့ဘလို့အဆုံးမဒီနေ့အော်မြောက်ဦးဆရာတော်ဟောတယ်မြောက်ဦးဆရာတော်တရားလို့မဆွဲလိုက်ပါနဲ့ဩမြတ်စွာဘုရားဟောမိတော်မူလားတရားတော်ဒီပါလားဘုရားကိုအာယုန်နဲ့ပြုထားပါတရားဓမ္မတို့ရဲ့ဟုတ်တယ်နော်ပုဂ္ဂိုလ်ဘုမာဆွဲသွားလို့ရှိရင်အမားတွေဝင်တတ်သေးတယ်ဟုတ်တယ်နော်ဒီဘုန်းကြီးတို့အားလုံးသောတန်ခါမောင်မြောင်များစွာတို့ရဲ့ဦးစီးပဒနာသည်ဘုရားရှင်ဘုရားရှင်ကြီးတော့ဖတ်ခင်ကြီးအတုမရှိတဲ့ပုဂ္ဂိုလ်ကြီးအဆုံးမတရားတော်တွေကိုဘုန်းကြီးတို့ကဂရိယတိဓမ္မပฏิပတ်တိဓမ္မကယူဆောင်ပြီးတော့ကျင့်ရအားထုတ်ရခြင်းသာဘသူအဆုံးမတွေသာဖြစ်နေတယ်ဟိုနီးဒီနီးကိုမဆွဲပါနဲ့ဟုတ်တယ်လားအားတော်ကြဟိုနီးဒီနီးဟိုဆရာတော်နီးဒိဆရာတော်နီးဟိုဆရာနီးဒီဆရာနီးအဲ့ဒီနီးဒီကအဲ့ဒီနီးဒီကတဲ့အာသရိယဝါဒနီးကမှန်ချင်မှန်မယ်မှန်ချင်မှန်မယ်ဖယံနီးကတော့ဘယ်တော့မှအမှားမရှိဘူးသူတော်ကောင်းလို့ရဲ့နားလည်ပြီနော်နောက်ပိုင်းမှာနီးဒီကလည်းများလာတော့မှာဟုတ်ကြားလာဒီနီးဒီများလာဒီမယ်သူ့နီးငါနီးအာနီးဒီတန်းစီလာကြလိမ့်မယ်နော်ဒါကြောင့်မလို့အဲ့တော့အာဇရိယဝါဒနီးတွေများလာပြီးသာသနာကွယ်တော့တာပဲ။သူနီးငါတွေသူ့ဖက်ငါဖက်သူ့ဖက်ငါဖက်ဟာတခါအဲ့ဒါအဖွဲတွေပြိုင်နေဘုန်းကြီးတွေပြိုင်သူ့ဘုန်းကြီးငါဘုန်းကြီးဟာတော့ကြပြန်ပြီ။အဲ့ဒါတွေကမညာဖွညာကိုတားတာငါဆွဲဆွဲတဲ့သဘောဟုတ်တယ်နော်။ဘာကိုသာဆွဲရမယ်တရားသားကိုဆွဲရမယ်။ဘာကိုဆွဲရမယ်။အေးတရားသားဆိုတာဘုသူ့ဆုံးမလဲ။အားလုံးကိုရမိပါညီကောင်မောင်နှမမိသားစုလို့သဘောထားပြီးပြောပါတယ်။ဗာလီတော့အတိလေးဆွဲနေပါသည်။တရားသားအတိတရားသားလေးတွေ။အော်မြတ်စွာဘုရားဟောမိန့်ခဲ့တဲ့တရားတော်တွေကိုသံဃာတော်များမှတစ်ဆင့်နိုင်ရလား။အော်ကျေးဇူးများလိုက်ပါပြီဘုရားရှင်။အော်မြတ်စွာဘုရားမင်းတော်ဘုရားရှင်ဘုရားမိန့်တော်မူတဲ့တရားတွေမှားလိုက်တာဘုရား။မှားလိုက်တာဘုရားလို့ခန္ဓာကိုယ်ထဲမှာကောင်းကြီးပဲနှလုံးသွင်းလေးလေးဘုရားနဲ့စကားပြောနေရတယ်လို့ပဲ။ဟုတ်တယ်နော်။တန်ခါကိုမြင်ပြီကိုတရားမြင်ပြီကိုတရားဓမ္မတို့ရဲ့
တရားကိုလည်းမင်းဘုရားနဲ့တန်ခါကိုတွေ့ပြီနော်တရားမတွေ့သေးရင်ဘုရားကိုလည်းမတွေ့သေးဘူးတန်ခါကိုလည်းမမြင်သေးဘူးဟုတ်တယ်နော်ပရမတ်ကိုဆိုလိုတာနော်ပညာကိုဆိုလိုသည်မဟုတ်ဘူးနော်အဲ့ဒီတော့ဒီနေ့တရားဆိုတာလူတိုင်းလူတိုင်းရဲ့ပန်းတန်သည်ဘယ်နေရာတဲ့နိဗ္ဗာန်နားလည်ပြီနော်ပြန်ပြောပါဦးဟင်ဟုတ်တယ်ရဲ့ပန်းတိုင်ဟုတ်တယ်နော်ဘယ်လိုပုဂ္ဂိုလ်ရဲ့ပန်းတိုင်လဲမိရင်ကျင့်တော်သူဤပန်းတိုင်ကျင့်တော်သူဤပန်းတိုင်အဲ့တော့ဘုရားရှင်များလဲဘယ်ပန်းတိုင်ကိုရောက်သွားချာနိဗ္ဗာန်ပိစကဗုဒ္ဓရှင်မြတ်ကြီးတွေလဲပန်းတိုင်ကလဲဧကသာဝကမဟာသာဝကရှင်မြတ်ကြီးများရဲ့ပန်းတိုင်လဲဩအသရိသာဝကအရှင်မြတ်ကြီးမြတ်ရဲ့ပန်းတိုင်လဲသိပါပါဘုရားနဂရိသာဝကပုဂ္ဂိုလ်များရဲ့ပန်းတိုင်လဲသိပါပါဘုရားဘုန်းကြီးတို့တရားဓမ္မတွေပန်းတိုင်လဲသိပါပါဘယ်လောက်ပဲလူတွေဘယ်လောက်ပဲများများရည်ရွယ်ချက်ပန်းတိုင်ကတခုတည်းနော်လူတွေဘယ်လောက်ပရိသတ်တွေဘယ်လောက်များများဘယ်လောက်များများဘယ်လောက်ရှိရှိရည်ရွယ်ချက်ကတခုတည်းဖြစ်ရမယ်နားလည်ပြီနော်အဲ့တော့ကိုတို့ရည်ရွယ်ချက်ဘုန်းကြီးတို့တရားဓမ္မများရည်ရွယ်ချက်ပန်းတိုင်ကိုမရောက်မရှင်းသူဘာလို့ရမှာလဲကျင်းယူရမယ်ဘာလို့ယူရမလဲလူပြောသူပြောနဲ့မဖြစ်ဘူးနော်သူတပားပါးစပ်ပြန်မှလမ်းဆုံးလို့မဖြစ်ဘူးနော်ကိုပိုင်ကိုတိုင်ကျင်းမှကိုပိုင်ရပြန်ပြောပါဦးကိုတိုင်မကျင်းဘဲနဲ့သူတပားကျင်းလို့ရမလားကိုစားမှာသူများစားရင်သူများဝါတာပေါ့ဒါကိုကိုကိုတရားအားထုတ်တဲ့တရားနှလုံးသွင်းတဲ့တရားနာတဲ့ဆိုတာကဲတင်တဲ့အလုပ်ကိုလုပ်နေတာဘယ်သူကဘယ်သူကဲတင်နေပါလိမိသည့်ပုဂ္ဂိုလ်တရားမှလောကမှာမိသည့်ပုဂ္ဂိုလ်တရားမှကဲတင်ခြင်းမရှိဘူးနော်ဗုဒ္ဓဂေါတမသည်တို့ကိုကဲတင်နေကဲတင်ခြင်းပုဂ္ဂိုလ်ဟုတ်ရဲ့လားကဲတင်နီးပေးတဲ့ပုဂ္ဂိုလ်ပါကိုပြီးတယ်ယဟန်တို့ငါဘုရားနဲ့တကောငါဘုရားသားတော်တို့သည်သင်တို့အားဟောယုံသံဟောပြီးနိုင်တယ်မညာပူညာရော့ယူလိုက်လို့မပြီးနိုင်ဘူးပါတာဖြစ်နေတယ်ဟောပြီးယုံသာဆွန်းဆောင်နိုင်တယ်တဲ့ဟောသာဟောပြီးနိုင်တယ်တဲ့ရော့ယူလိုက်လို့ပြီးလို့ရမလားပြီးလို့ရလို့ချင်းအတ္တဖြစ်နေမှာပေါ့နိဗ္ဗာန်ဆိုတာအနတ္တနိဗ္ဗာန်လीနိဗ္ဗာန်ဆိုတာအတ္တလားအနတ္တလားသို့တော့ဒီယုတ်ဒီနံအနတ္တနဲ့မတူဘူးနော်နိဗ္ဗာန်မှာဟောမေတိပုဂ္ဂိုလ်ရဲ့နိဗ္ဗာန်လို့ရှိသလားငါနိဗ္ဗာန်သူနိဗ္ဗာန်လို့ရှိသလားအေးဆွဲကြိုင်လို့ကိုရရဲ့လားဒီနိဗ္ဗာန်ဟာငါတို့ဗုဒ္ဓဘာသာနဲ့မဆိုင်တဲ့ခရိယာနဲ့မဆိုင်မုစလင်နဲ့မဆိုင်အစ္စလာမ်နဲ့မဆိုင်ဟိန္ဒူနဲ့မဆိုင်လို့ရှိသလားလူမျိုးရေးမရှိပုဂ္ဂိုလ်ရေးမရှိဘာသာရေးမရှိဘာသာကြီးမရှိဘာနဲ့မရှိဘူးကျင့်တော်သူတို့ရဲ့ပန်းတိုင်သာရှိတယ်ပြန်ပြောပါဦးဤလိုသာသဘောပေါက်ရင်ဘုရားရှင်အဆုံးမမှန်သမျှတွေရအနတ္တဝါဒပေါ့ဗျာတကားဖွင့်ဝါဒနော်သူ့လိုမျိုးငါလိုမျိုးငါတို့တရားငါတို့တရားလို့ရှိမလားအေးတော့ဗုဒ္ဓဘာသာနဲ့မှတော့ဘာသာနဲ့မဆိုင်ဘူးလို့ရှိသလားမရှိဘူးသူတော်ကောင်းများဘယ်လိုပုဂ္ဂိုလ်ရဲ့လမ်းစဉ်နဲ့နေရာလဲမေးရင်ကျင်းတော်သူတို့ရဲ့ပန်းတိုင်တော်ပြန်ပြောပါဦးအဲ့ဒီတော့တို့မြတ်စွာဘုရားရှင်ကအဲ့ဒီပန်းနယ်ဆိုတဲ့နိဗ္ဗာန်ဟာလောကီလားလောကုတ္တရာလားလောကုတ္တရာနော်ပါ၄ပါးဖြင့်သာမြင်နေတယ်အေးမဲ၄ပါးဟို၄ပါးတို့ဖြင့်သာမြင်နေတယ်ဟုတ်တယ်လားမညာဘုံညာမဲလေးပါဘုံလေးပါကိုမတွေ့သေးဘူးမမြင်သေးဘူးသူနိဗ္ဗာန်ကိုမရသေးဘူးပေါ့မှန်းဆသောအပြင်းသာလျင်သိနိုင်တယ်ဘုရုဇင်အပြင်းအနည်းအပြင်းမှန်းဆသောအပြင်းသာလျင်သဘောကျနိုင်တယ်ဝိပဿနာပုဂ္ဂိုလ်သာလျင်သိနိုင်တယ်ဝိပဿနာပုဂ္ဂိုလ်ကလည်းခဏပြောခဲ့ပြီခန္ဓာဒုက္ခသစ္စာကိုညံထောက်ပြီးတော့မှဒုက္ခသစ္စာပေါ်မှာခြေဖြားလေးထောက်ပြီးညံမျက်လုံးတက်ပြီးတော့လမ်းကြည့်လိုက်တဲ့ခဏဩဒီဒုက္ခအဆုံးဟာပါရှိနိဗ္ဗာန်နဲ့ခန္ဓာသည်တဇတ်ထဲနိဗ္ဗာန်နဲ့ခန္ဓာသည်ဘာရှိနေပါလိကိလေသာရည်တည်ပြောတတ်ပါစေဘာရှိနေတယ်
อ๋อโอเบกันดีเบกันชินีดาบ่เอริโอเบกันดีเบกันโหชิตองเนี่ยตั้วลุไม่ได้บาชิยีชิหลุบ่6มาบาชินีเด้ยีชินีเด้เอริยีไม่ชิผู้ยีคั้นตั้วลุสิยิงซินตั้วลุไม่อยากพูล่ะโทนี้อุปมาเว้ดะการะมะรู้เยโตตันตันดะการะมะริตันตันเนี่ยมากะโตเมญญะปุญญะนิพพานบ่พอดีผู้สุดาบาริมะคั้นฉอกดีลุ ဒေသလေးခန်းချောက်ဖို့အတွက်အာနေလာဖို့တဲ့အကျဉ်းချင်းဖန်ဖန်တတ်တတ်ဘာလို့ပေးရမလဲခဏခဏဥမာလေးပြောပါလေမိဘကြောင့်သုံးတဲ့အနီးစုပ်ကလေးဟာဓာန်အိုးတဲ့အိုမဲဒီနဲ့ပြီးကျန်းပြီးနေတော့မဖြစ်တော့ဘူးစပြားလေးရေးပြီးတော့မိဘကြောင့်ယူနာဘာလို့ရဖွဲ့ချော်ရမယ်မဟုတ်လားဖွဲ့ချော်ပါများလာတဲ့ခဏလေးမှာဒီညစ်ပတ်နေတဲ့လက်ခုဆိုကြီးအနီးစုပ်ကြီးရပါဖြစ်လား ဖြူပေးလာတယ်နော်ချုပ်ဖတ်ပါများမှာနော်ဖတ်ပြဒီနဲ့ပြတ်ထားလို့ရှိရင်ပိုးပို့ပြီးတော့ညက်ပတ်သွားတာပေါ့အဲဒါလိုပဲအချိန်မှများစွာထူရိုက်ဖန်ချုပ်ဖတ်ပါများလာတော့မှတဖြည်းဖြည်းတဖြည်းဖြည်းတဖြည်းဖြည်းနဲ့ဖြူစင်သောအဝတ်ထည်လေးတကိုပြန်ဖြစ်လာသလိုဘာမှရှိလို့ဖြူစင်တယ်လို့မေးရင်အငြိအကြီးမရှိလို့ဘာမှရှိလို့စိတ်မှလည်းပဲတရားဓမ္မပြီ ကိလေသာတွေကအငြိအကြီးတွေပေးကြံနေလို့တာလျင်မညာပုညာကိုမပေါ်သေးတာချစ်မိတွေမတွေ့သေးတာဟာဘာကိုမမြင်ဘာတွေရှိနေလို့အငြိအကြီးတွေများနေလို့ဟုတ်တယ်လားခဏခဏကိလေသာအာရုံတွေလာလာဖုံးဖုံးနေပြီနေလဲနေတဲ့တော့မှတ်လို့ကောင်းရင်ဒိုင်းစုလာဖုံးပြန်ပြီမြင်နေရင်လည်းမမြင်မြန်တော့ဘူးအာတက္ကနာဆွေးတဲ့ကြသွားပြန်ပြီဟာဟင်ဟောင်းဟောင်းကနေဟာကနေလက်ကနေဖြစ်သွားပြန်ပြီ อกุตุดิขณะขณะละกัตตาโกอริกะมาเปลี่ยนเวียะเมเนาะขันธาก็งะตะโบล่ะตุตะโบล่ะอัตตะละอนัตตะล่ะอ๋อโกผิดชินเนี่ยเป้ผิดป่ะมะเลยพะยาฉิงก็ตัปเปตมะอนัตตะตัปเปติงคาระเนสสะตัปเปติงคาระทุกขะตัปเปตมะอนัตตะอาโลยุคนันตมะติงคาระเตยะริยา อนิสสตาสิอินิสสมสิทุกขตาสิทุกขมสิอนัตตตาสิอัตตมสิดังนี้ดิโกรกวนๆกั่วๆมีอองจิทาอายุตะคู่บ่รู้สิยินดีอายุจ้องบ่เป็นมาสิเนะโตยกิดิกาพ่อยินชื่อมาจ่าดาเปียหม่ำมาเดเปียหุบมาเดเปียฮ้าโกชื่อมาจ่าดาตะแกต้องตาปังจีหลูๆอนัตตกระกังจีหลูๆน้องแลค้านแล้วขะมะรู้ใส่ไม่ชะอยากบุ ဟုတ်လားလောကနာအာရုံတို့လို့ကြီးခင်ဗျားသာတိတ်တုံတာကြားတဲ့မြေကြီးကလည်းတော်တော်ကြတခုအထိပြီးတခုထွေးပြီးဒိုင်းသွင်းကြပြီးငိုပြီးချူချဲချူချဲဖြစ်ကုန်ပြီဒေါသတွေကလည်းကြည်မာနတွေကလည်းတက်ငါပြောရမလားငါဆိုရမလားငါဘယ်လိုကောင်းလို့စဟောတန်းစီလာလိုက်တာမပြောနဲ့တော့ဟုတ်ကဲ့လားဒါကြောင့်မလို့တရားဓမ္မတို့စိတ်ဆိုးတာကမ္မထာအာရုံတို့ပြင်တွေးထီထားသောပုဂ္ဂိုလ်ရှေတုတ်ပဲဆိုးမွေးဆွဲကြိုးတဲ့
thì bà nè tâu tâu yên mù đà la nhé ra đi đánh bè mù la à dù là chú đẹp bà gồ tòa bì đò giải tà bà la bì đò đà bè tù bà hô đà nó lô gồ đò tù đè ăn rè mè xì ảo đò tù khá thô bì bì đà bè khá thô bì bì đò đà bà bà bì nè tù mà à xuê mè xì đò tù tì đè lì à xuê mè xì đà đi mùi hà yên mù dì hà lè mà yên đi tì mù lù mì hà đò tôi mua lại lối xin này ngang mà bà má mà chỉ đạo xây mà chỉ đạo bổ sung đó tôi đi đại khai cho đó lưu đi đi bên đấy bao giờ đi đi nhìn như thế là pi đó nè pi đấy nó ấy từ lưu về thì cả đám mà đuổi vậy tây á số đấy lâu cả tây á tham má tây á á châu đấy bao giờ tây á này xí lì bao giờ tây á này nhìn thế này bao giờ đi nhá về lưu lâu cái này ai này tuổi tuổi anh ấy đã khăn nhà gì anh ấy đã được không xí hết gì anh ấy tuổi ông ngã bà lu xin nhận đi à bà đi ngã xin nhận đấy ai hôm nay bảo đi ra gu ngã khăn ngã bà bị chi đấy giàu để chi đấy vui lên ăn tiền tiền khăn là vui nhận khăn ngã bà chi chỉ khăn ngã bà gặp bên cô gái cô lo biết thằng này biết thằng bà chi nữa đấy ngã biết chân cô mà chỉ bên này ngã bây giàu này ngã xây bây giàu ô xin nhận gì đấy để bao cô thằng cô nhận đi ra gu ok là đó là chuyện gì đấy để bố cụ thằng con xích cả tao biết cái gì nỉ lù đó là chuyện gì đó lỡ bà chuyện gì đấy để bố cụ thằng con cái nỉ lù lỡ bà chuyện đó mua à chuyện gì mà nói chuyện gì để bố cụ thằng con xích cả không biết được cái gì nỉ lù
moha mamana eda mesiya phit ni da pin ku ga eda mesiya le ma chi lobha dosa le ma chi ba ma chi ba bo sait ma chi ya la sait ma ba ma ma chi bu tu da ko sait ya pin ku ga chi ni da hout da la sait di pin ku ba phit ni de a mye na chi lin ni de a mye na chi lin ni de tu do ba du la kan ni ni lo maw ya la ho la pi nya ma so yin mo ho a mye dan la ha ba phit ni ta ni da be tu do Mula tengah dia kena nak lapung lupa piya. Tengah lapung lu, ni le, mampuin bu, la le, mata ya bu, mau cari le. Dekah dia aja ni lu ni lin tu ada bu yang sini, tu dah mula aja dia pung lagi apa piya. Mau, ni lu terlalu asing apa piya. Mau terlalu piya ni piya. Mau macam apa mana, mau cukup terlalu piya ni dah. Ada ha, pada pung dah lu, ni gu. Mula tinggal di pohon itu, tinggal pohon itu, hau deh lah. Entah lu ber, sekarang pinggul garo amena ciri ni barang. Mula tinggal ni dulu lah, dua lagi dari lala pohon lu pohon bumi yang mian lu bapir deh, pemang ya dapo. Nale bi no, loba laka ni le, moha loba dihudo tinggal pohon le, ha mau jah dua bi yang bi, moha lawe le, mau jah dua me dua dari lapo, mau jah dua me ada mesi lapo pohon kau mau jah dua bi yang bi, aman dia di mana madi. Oh, karena buah dia jauh. Baik ayo hu ayo laik kanya. Di ayo laik bila kanyi laya. Bagaimana itu? Tak ayo, temi ayo, sui ayo, miu aling ayo, maya ayo, nyiko mau nama ayo. Siwai ayo, lumui ayo, bapak. Karena ini, karena buah dia ayo ini. Ini ayo ini, kadang-kadang ma. Itulah, budalah. Puji dia ada ayo. Oh, hodalah. Puji dia ada ayo. Kadang-kadang ma kalah balo. Midi buku masuk babin deh. Dogi jina, dogi do, dogi jina, dogi do li. Okey lah. Tu lepas puni dah jin ni bab jadi. Bab jadi. Pulih. Mana ya dekah dia? Dekah itu labi do li piada tu one bi ngura. Dekah dia apa bab lo? Tapi do lo one deh piya. Tu kan dua bi ada yang kena lo apa baca orang nalon lo kena piang cah dekah. Eh lah tu kan. Tapi do le elu tu le one deh ngujin deh piya. Ni dah ku. Hold lah, pula dia bego ni naga bapa dia. Pula dia, dokhi di na, dokhi do, dokhi di na, dokhi do. Ayo kaya pula no, ayo mana kaya? Pula di, puji dia dia ayo ni kaya lo. Oh silam dia, kau ni bahasa hendalai cilai pau. Turuba kana ngawa ni, kau kana ngawa bahasa hendalai. Aku ni kau kana ngawa kaji mami ada cakar ni pebi. Turuba ni, pertama bahasa ibu no. Sainai suraga asin kanta lu Nga apie na timpai ni lu Nga zue zue ni lu Nga ame, nga ape, nga nyiko mong nama Nga ta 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 mi, nga me sui ji Nga ne ni zane po goi su vito Tuyre ne po ma Tanha pi vito, eri tanha da ayunga de Sipi kao pia, tu miya ka chou chou ngui Kule pa pia Kule chou chena de Houten la Jiba la kamiya do Dibi ji puin pia, tu miya de zalan zakwa di ma bhaab ja Ha ha ha, tani cha, pia ni cha da Tuduh tani pihak yang usah kusik kabelu khanzah ni ya. Kua eri zaka wang aku eri ni ya yau ni delulu. Ho deh lah. Tani lah, oh tanah si ya no. Pihak pihak mah, tibi amali bahan pihak kumi. Ho, ho maka tayo piara diga diga ke cini dah. Kami aru eri si mara nalau ya di lo si mata boin bayi yau lah. Eri ni ya yau mah. Cuma si ya lah. Pernah dawai rong mah, dia sekarang mah. Oh, ke dia sekarang bila tuan itu. Dekat tu nyayi kagalah mah. Bolong macam ini, bolong macam ini, ini nak apa ni mati dah. Bolong macam dah itu tu, tu dia sudah dekat dah ni wujud tu, macam ini nak boleh, nak luar mati dah. Cita cita, no? Ada apa cita ni? Yoga, bayar macam ni ni. Hmm? Macam apa? Tua tak sih kan? Nalau mata ya bulu, macam mana pula? Kau cina ni dah usaha temu, tapi tak kau? Aji dah mimi sekali ha. Kemudian ayun do poma, kanyimu masih do asinai asinai ma babi.
เป็นมานาบ่แกจี้บ่ล่ะพออีขันธ์เนี่ยช้องสู้ได้ตะเชิงสู้တော့ตะการมะนี่ไปละขันธ์ซ้ําได้อ่ะฮะขันธ์ซ้ําไปได้บ่โอ้เป็นมานาရှင်ที่ซ้ายังบ่ผิดเด้ตะอยากว่าရှင်ที่ซ้าดาก็ฉุบแม่เนี่ยที่บ่รู้ครับตีจ่ะဟုတ်ล่ะเอออะไรมาตะการมะโนนิยานิยามาผิดเด้นี่ยังบาผิดเด้อายุใกล้ยังบ่เนาะญาณใกล้ยังเนาะมาเป็นมั้งอ๋อขณะทุกข์จีบาล่ะเป็นมั้งไล่ตาเตียฮ้อนี่แหละปกโกตองมามัญญาตาบุเนาะขณะจีอ๋อเจ้าเสียก้องไล่ตาดีญาณนี่ชื่อยามเฮ้ดล่ะอ๋อจีซันจีซันมัญญาไล่ตาရစ်စရတဲ့ခန္ဓာရဲ့တံဝေကလေးယူပြီးတော့ခန္ဓာကိုအတိနဲ့ကပ်ရမယ်နော်။ဘာနဲ့ကပ်ရမယ်ဒေါသနဲ့မကပ်နဲ့မောဟနဲ့မကပ်နဲ့လောဘနဲ့မကပ်နဲ့ကပ်ရင်ပင်မမယ်နော်။ကပ်ရင်ဆင်းရဲမယ်နော်။ဟောခန္ဓာကြီးပါဖြစ်တယ်။ခန္ဓာကြီးဟာနေစလိုက်တာဥပမာလေးတို့ပြောမယ်ရှင်သာရိပုတ္တရာပြိဋိဘံစံသွားတော့အရှင်အနန္ဒာစိတ်ထဲမှာရေကျုံမရအပူလုံးကြွားပြီးတောက္ခာတိဖြစ်တယ်။ရှင်သာရိပုတ္တရာဓာတ်တော်ဤသင်္ကန်းတော်ဤကိုဤတော်ဆုံးနာကယူပြီးလာတော့ဘုရားရှင်သွား။သက်စွာဘုရား။နောင်တော်ဤသာရိပုတ္တရာရဲ့ဓာတ်တော်မြန်းနဲ့သင်္ကန်းတော်ပါဘုရား။သက်စွာဘုရား။တပိတော့အရက်လေးမျက်နှာလဲမထင်တော့ပါလားဗျာကြီးလေးဝဲပြီးတော့တချွတ်ချွတ်ခံစားနေတယ်အရှင်အာနန္ဒဟာသောတာပန်ပဲရှိသေးတယ်နော်သောတာပန်ဘဝနဲ့25နှစ်ကြာပါတယ်တရားဓမ္မတို့ရဲ့25နှစ်ကြာပြီးမြတ်စွာဘုရားပြိဋိဘံစံတို့သုံးလမြောက်မှနေမှာညာမှာအထုတ်လိုက်တဲ့အခါမှာယဟန္တာဖြစ်သွားရှာတန်ဃာနာတင်းဖို့ဆဲဆဲကြီးမှမှယန္တာဖြစ်တာသူယန္တာကလည်းအောက်မှာလည်းယန္တာမဖြစ်ဘူးခေါင်းငင်ရံမှာနော်အရိယာပုတ်၄ပါးကလွတ်ပြီးတော့တရားရတာကအရှင်အာနန္ဒတပါးပဲရှိဩငါစင်ကြံကမ္မထာတိများတယ်တညာလုံးမှတ်လာတော့စင်ကြံမှာငါလျှောင်းပြီးမှတ်လိုက်တော့မယ်လို့လျှောင်းမလို့ဂရင်ညောင်ဆောင်ပေါ်ခန္ဓာကိုယ်ကြီးကမှတ်လိုက်တဲ့ခဏလေးမှာခြေထောက်ကလည်းစံစွန်းအားတို့ကြောင့်တမာတိစွန်းအားတို့ကြောင့်အလိုကြွတဲ့နေတယ်ခန္ဓာကိုယ်ကြီးကအောက်ကိုလည်းဂရင်ပေါ်လည်းမကြသေးဘူးဟုတ်လားမြည်စည်းပေါ်ကလည်းအလော့မြည်စည်းပေါ်ကလည်းလွတ်နေပြီအဲ့ဒီမှာဓမ္မစွန်းအားတွေဘလောက်အားကောင်းလိမ့်မလဲဂရင်ညောင်ဆောင်မရောက်ခင်မှာပဲတက္ကရာကအနာကယမ်းတာလေးမဲ့သုံးမဲ့သုံးဖို့တခါတည်းဆက်တိုက်ပေါ်လာလောကမှာအရှင်အာနန္ဒအကြောင်းပြောမယ်ဆိုရင်ပြောလို့မဆုံးပရိနိဗ္ဗာန်စံတောင်မှခေါင်းကင်ရံမှာပရိနိဗ္ဗာန်စံတာရောဟိနိမေဟောဘကံဒီဘကံပုဂ္ဂိုလ်တွေကရှင်အာနန္ဒဟာငါတို့ဘကံမှာသိကျေစုများတယ်ငါတို့ဘကံမှာပရိနိဗ္ဗာန်စံမယ်ဟောဘကပုဂ္ဂိုလ်တွေကလည်းငါတို့ကကျေစုများတယ်ငါတို့အရှင်မြတ်ငါတို့ဒီမှာပရိနိဗ္ဗာန်စံမယ်အဲ့တော့ဆက်ဖြစ်တော့မယ်ဆက်ဖြစ်တော့မယ်အဲ့တော့ရှင်အာနန္ဒခေါင်းကင်ရံကိုကြွတ်ကောင်းကင်ရံမှာတေဇောကတဲ့စီးဖြန်းပြီးတော့ခန္ဓာပြိဋိဘံစံလိုက်တဲ့တရားဓမ္မတို့တေဇောကတဲ့နဲ့စီးဖြန်းရောမြည်သည့်ပုဂ္ဂိုလ်တရားမှာလာမီးရှို့เสียမှာမလို့ဘူးเนาะတေဇောကတဲ့စွမ်းအားတို့ဖြင့်ယဟန္တာကိုတက်တန်းကုန်နေတဲ့ကကိုခန္ဓာကိုတေဇောကတဲ့စီးဖြန်းပြီးတော့အဲ့ဒီခန္ဓာပြိဋိဘံစံရောဓာတ်တော်တရားဟိုဘက်ကိုတချမ်းဒီဘက်ကိုတချမ်းကြပြီးတော့နှစ်ခုစလုံးမဖြစ်တဲ့ငင်းချမ်းရေးရသွားတာမဟုတ်ရင်တော့စုဘတော်ညာမှုဖြစ်မယ်ဟုတ်တယ်လားအခုလောလောဆယ်ဘုန်းကြီးတို့မြောက်ဦးဆရာတော်ဒီနေရာမှာပြိနေပါဆယ်ဘုရားခန္ဓာတဲ့ပြန်တော်မူတဲ့ဆိုကြပါတော့ဘယ်လိုလုပ်ကြမလဲဒီရလူတွေရလဲပေးမှာမဟုတ်ဘူးရံခွားလူလူကြမှာပဲဟုတ်လားဟိုဥပမာပြောပြတာနော်ဟုတ်တယ်လားဥပမာပြောပြတာပါမြည်သည့်အရာမဆိုအာတို့ကလက်ရှိပဲမရဘူးဘယ်နာမှာသွားတကြုံမယ်ဘာလုပ်မလဲဥပမာလေးပြောပြတာဒါပေမဲ့ယန္တာပုဂ္ဂိုလ်ကြီးကြတော့ယေရှုတည်မြန်လိုက်တာမှပြောပါနဲ့။နော်။ဘ
အားဒီကြည်လင်သွားတဲ့စိတ်တရားယုတ်တရားကိလေသာတရားတွေကင်းနေကင်းထားတာကိုငင်းထားတာကိုတရားဓမ္မတို့ရဲ့အကုသိုလ်တွေချုပ်ငြိမ်းယုံသိတော်မူကြတဲ့သူတော်ကောင်းကြီးတွေပန်းနိုင်သည့်ဘယ်နေရာရောက်ကားပြီမင်းလေးစဉ်ဖိုလ်လေးဆိုတဲ့ဘယ်နိဗ္ဗာန်ရောက်ထားတဲ့ပုဂ္ဂိုလ်များပန်းနေရောက်ထားတဲ့ပုဂ္ဂိုလ်တွေဘယ်နေရာမှာပဲပြန်ပြန်ပြန်ပြောပါပေါ့ဗျာကောင်းဆုံးဖြစ်နေတာပဲဟုတ်တယ်လားတရားဓမ္မတွေကြတော့မဖြစ်နိုင်ဘူးဘာဖြစ်လို့လဲဆိုတော့စိတ်မိုင်းဆိုင်ရာတွေမှာခဏကကိရိတာတွေအကတ်များတာကိုဘာတွေအကတ်များလဲငါမိုးလင်းလာကလေးကမိုးချုပ်သည့်ကာလတည်းအောင်ဟုတ်တယ်လားလောဘဇောဒေါသဇောမောဟဇောဓာတိနဲ့ရဝဲရဝဲရနေရတာအခုတရားစကံကြည့်တော့တရားဝါဆရာတော်သံဃာတော်အရှိမဲ့တရားတွေပြတရားတွေနှလုံးသွင်းကြတော့ဩသက်တာရရနေကြတာဒါကုသိုလ်ကံကောင်းတဲ့ပုဂ္ဂိုလ်တွေမို့လို့နော်ငါတရားပညာရှိတဲ့ပုဂ္ဂိုလ်တွေကကိုယ့်ရဲ့ဘဝအခွင့်အရေးကိုပြည့်အောင်ယူတတ်တဲ့ပုဂ္ဂိုလ်တွေအတွက်အခုလိုရှင်ကောင်းကာလကောင်းမှကျေးဇူးများနေကြတာပါမယူနေတဲ့ပုဂ္ဂိုလ်တွေဟိုကိစ္စဒီကိစ္စကိစ္စများလို့ဘာကိစ္စကြောင့်ညာကိစ္စကြောင့်ပြီးလို့ရှိရင်အရှင်မြတ်တပည့်တော်ဘာကြောင့်ပါဖေဟာအကူအတော့အစဉ်ပြေနေပါရဲ့ပဝန်းကျင်ပုဂ္ဂိုလ်အစဉ်မပြေပြီးသွားပြန်ပြီးအလုတ်ခွင်နေပြက်ကုန်များပြီးဟုတ်တယ်လားဩကိုကတော့ကျန်းကျန်းမာမာနဲ့တုံးလို့ကောင်းနေတော့ဒါပေမဲ့အင်္ဂါလူတယောက်ဖြစ်နေပြန်ပြီအမေကြောင့်နဲ့အဖေကြောင့်နဲ့ညီကောင်မောင်နှမကြောင့်နဲ့ကဲခန္ဓာဘွားတွေအကြောင်းရင်းခံပြီးတော့ကိုယ်အလုပ်တွေပြစ်ကုန်ရတာပဲနောက်ကနာကင်းလို့မှမရပဲကိုမကင်းရမကင်းကြောင့်တော့ဖြင့်အဲ့ဒီအာယုံတော့ဖြင့်ခဏခဏပေါင်းနေရတော့တခါတည်းသူတို့အကြောင်းပြမိတွေကြားလိုက်ရတာနေလာအများကြီးလားအာလုံးလိုက်ရတာဆွေးလိုက်ရတာအနေကြအများကြီးလားလောကကြီးမကောင်းဘူးနော်တန်တရာကြီးမကောင်းဘူးနော်ကြောက်စရာကြီးလားကြောက်စရာကြီးလားဘာမရှိသေးသည်မြတ်အေးတရားသီတို့ညာတို့ကိန်းထားတဲ့ပုဂ္ဂိုလ်တွေကြတော့ဘယ်လိုလောကဓာတ်နဲ့တွေ့တွေ့ပြုံပြုံလေးပေါ့ဩဖြစ်မှာပေါ့ဖြစ်ရင်ပြက်မှာပေါ့ဖြစ်ရင်ဖြစ်ပေါ်လာသည်မြတ်သောအာယုမန်သည်မြတ်တဲ့ပစ္စည်းချင်းဆုံးရှိတယ်မဟုတ်လားမွေးလာတဲ့ပုဂ္ဂိုလ်မန်သည်မြတ်သိချင်းသာရှိတယ်မဟုတ်လားအဲဒီလိုသဘောပေါက်နားလည်ထားတဲ့ပုဂ္ဂိုလ်တယောက်ဟာဘယ်လိုကိုရှိမှမှဘသူပဲဘာဖြစ်ဖြစ်ဩဖြစ်မှာပေါ့လေအင်္ဂလိပ်ရရလေးနဲ့တရားဓမ္မတို့အလိုလိုတန်ဝေကညံလေးနဲ့တွေ့ပြီးတော့မိမကြတဲ့လောက်ကိုခံစားရဟုတ်တယ်လားဘာဖြစ်လို့လဲဆိုရင်ကိုယ်နားမှာကဆရာရှိနေတယ်လေအတိတုညံလို့ရှိနေတယ်လေနော်နားလည်တယ်နော်ဘုန်းကြီးတို့ဟိုတော့ကပါတယ်ကိုယ်ဝတဲ့နန်းနဲ့လောက်ကဘုန်းတို့ရန်တကမှာတော်မြင့်မြင့်ကြီးသေးတော့သမီးလေးသုံးယောက်အနားမှာမျက်စိတင်ကနားတငယ်နဲ့အဖေရလည်းဒီတိုင်းရှိတယ်ဘုန်းကြီးကိုယ်တိုင်တုတ်တန်လိုက်သွားတာရှိတော့နည်းနည်းလေးတော့မြည်လေးစိုးမလို့ကြံတယ်အလောင်းကြီးကိုတကန်းနဲ့ကိုတဲ့ကိုထဲတော်မလားသတိထားလိုက်တယ်အဖေလွတ်တတ်ပါသမီးသတိထားပြုံးလိုက်တယ်အော်မြည်မကြဘူးဗျာကြည်စမ်းဒါဒီအဖော်ကောင်းလေးတွေနော်ဘာကောင်းလေးတွေဘာဖြစ်လို့လဲဆိုတော့ဆရာကောင်းတမန်ကောင်းအဆုံးမတွေနားထောင်ထားပြီးပြီဘုရားရှင်ဆုံးမတရားလေးကိုရှင်းတန်းနေခြင်းတော့ဒီလောကရန်အာရုံလေးကိုသူတို့ဘာဖြစ်နေလဲခန္ဓာရင်းရှိအောင်အာထုတ်ထားတာကိုသိထားတာကိုဟုတ်တယ်လားအဲ့ဒီအရေးရှင်းနေကြည့်ဖို့မိကောင်းဆွေကောင်းကိုမိဝဲခွင့်ရနေထားတာကိုသူတော်ကောင်းတို့ရဲ့အဲကြောင့်ဘာကောင်းဖို့လို့လဲမိကောင်းဆွေကောင်းကြည့်ဖို့လို့လေကလျာဏမိတ်တာတမ္ပဒါရှိတဲ့ပုဂ္ဂိုလ်ဒီတဲ့ဘုရားရှင်ကမညာပေါ်ညာရဖို့တဲ့ရာဂိုင်တို့ပြည့်သေးကြပါလေကွာအာနန္ဒာတဝဲမဟုတ်ဘူးဟာအရှင်အာနန္ဒာကတော့မြတ်စွာဘုရားမိကောင်းဆွေကောင်းရလို့ရှိရင်မညာပူညာပေါ်ဖို့တဲ့90ရာဂိုင်းတို့လောက်သေချာတယ်လို့တပည့်တော်ထင်မိတယ်ဗျာမဟုတ်ဘူးအာနန္ဒာတဲ့ရာဂိုင်းတို့ပြည့်သေချာသွားတယ်သွားတယ်ကွာဘယ်လောက်သေချာလဲမိကောင်းဆွေကောင်းတို့မိဒီမှာလဲလူမရှိတတ်ဘူးဟုတ်တယ်လားမိမိတို့ဘဝကိုအကောင်းဆုံးနဲ့ပြည့်ပြည့်ပေးမြဒါပဲရှိနေတာကိုဘယ်လိုပြင်ပြီးရကောင်းမလဲဘယ်လိုကုသိုလ်စိတ်တွေဘယ်လိုရအောင်ကောင်းမလဲကုသိုလ်စိတ်တွေဘယ်လိုနှလုံးသားထဲမှာရကြည့်သွားဖို့လဲပစ္စုပန်မှန်ကောင်းဖို့တံလွန်လောကတွေအတွက်ကောင်းကျိုးတွေဘယ်လိုရသွားမလဲဒါတွေဘယ်လိုရှိအောင်ကြိုးစားပေးရမလဲဒါပဲရှိနေတာကိုတရားဓမ္မတို့ရဲ့အဲ့ဒါဘာလို့ခေါ်လဲကလျာဏမေတ္တာသမ္မတာဘုန်းတော်များဖယားမင်းတော်မူတဲ့ကလျာဏမေတ္တာသမ္မတာတို့ဒီအများကြီးပါလာအဲ့ဒီကလျာဏမေတ္တာသမ္မတာတို့တော်တယ်မှာမိကောင်းဆွေကောင်းကိုမိဝဲဖို့မိကောင်းဆွေကောင်းဆွေဝန်မိကောင်းဆွေကောင်းကိုမိဝဲခွင့်ရတဲ့ပုဂ္ဂိုလ်တွေညာသံဃာဖြစ်ဖြစ်လူဖြစ်ဖြစ်မြေတီပုဂ္ဂိုလ်မဆိုးအစ်စီပါမလဲကောင်းကျိုးတွေဖြစ်လိုက်တာမပြောပါနဲ့တန်တရာအတွက်ကတော့ယင်တယင်ဘက်ကိုလင်းဝင်လဝန်းနဲ့ပုတ်တက်လောက်လွဲကျင်လွဲလိမ့်မယ်မြည်စည်းကိုလဝန်းနဲ့ပုတ်ရင်လွဲကျင်လွဲလိမ့်မယ်
အဲ့ဒီပုဂ္ဂိုလ်များဟာအပယ်လေးဘုံကိုပဲတော့မှမရောက်တော့ဘူးသုဂတိဘဝမှာနိဗ္ဗာန်စီသောဘာလေးနဲ့ရှိသွားလို့မိကောင်းဆွေကောင်းနဲ့တွေ့သွားလို့ဗျာဟုတ်တယ်လားဒါကြောင့်မိမိရဲ့စိတ်ကလေးတည်းမှာဒီနေ့ကမ္မထံအာယုံတို့ပြန်တွေ့ ठी ခွင့်ရတဲ့ပုဂ္ဂိုလ်ဒီတရားအတိရုဉ္ဇဉ်လေးကိုမပေါ်ပေါ်အောင်ကျင့်ကြံပွားများအားထုတ်နေတဲ့ဒီခံပြီးတော့ခန္ဓာကိုယ်ကြီးပေါ်မှာတရားတရားနဲ့ယဉ်နေမြုပ်နှံနေတယ်ဝိရိယတရားတို့ပဲယဉ်နေမြုပ်နှံနေတယ်သရဝိရိယသတိသမားနဲ့ပညာဆိုတဲ့ဘုံငါးပါးအိန္ဒြေ၅ပါးတို့ဖြင့်အရင်းနှီးမြန်မြန်ပြုတ်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာအရင်းများရင်အမျက်များတယ်နော်အရင်းများရင်အရင်းနေရင်ဒါကြောင့်မလို့အားလုံးတရားဓမ္မတွေခဏခဏပြောတော့ယောဂီတို့အရင်းနှီးပြုတ်မြန်မြန်ပြုတ်ဝဲဆွဲတင်ပြီးပြေးဆွဲတင်ပြီးခန္ဓာကိုယ်ခိုင်းတာတဏ္ဍာခိုင်းတာမလုံနဲ့တဏ္ဍာခိုင်းတာမလုံနဲ့မချွေနဲ့မပြောင်းနဲ့မလုံနဲ့တည်ငြိမ်သောအင်္ဒြေလေးဖြင့်တတိရှိရှိဖြင့်ခိုင်းပေးပါလို့တွန်းပေးနေတယ်ဟုတ်တယ်လားယောဂီများကြားကံပေးနေတယ်အလုံးလို့ဖို့အတွက်ဉာဏ်ဒီချစ်ကိုတို့ဖို့အတွက်ဒီခန္ဓာကိုယ်ကြီးကိုအလိုလိုက်လို့ပြီးပါမလားပြီးပါပါဘုရားအလိုလိုက်လေသိုးလေးပေါ့အလိုလိုက်လေကြာလေကြာလေကြီးလေနီးလေဩကောင်းတာကိုမရှိတော့ဘူးတရားဓမ္မတို့ရဲ့ဒါတော့သုံးလို့ကောင်းတော့မှများများသုံးပေးရမယ်ခိုင်းလို့ရာတို့မှာကောင်းခိုင်းပေးရမယ်။အဲ့ဒါလို့ခိုင်းတဲ့ကြင်ကြံပွားများအာထုတ်သူတို့ရဲ့ပန်းတယ်သည်။နားလည်ပြီနော်။အဲ့လိုပုဂ္ဂိုလ်များပန်းတယ်။ကျင်သုံးသူတို့ရဲ့ပန်းတယ်သည်ပါရဂံပိတ်တဲ့နေရာ။ဆင်းရဲတဲ့နေရာလားချမ်းသာတဲ့နေရာလား။ချမ်းသာခြင်းတရားကိုရာယူတဲ့ပုဂ္ဂိုလ်သည်ခန္ဓာငါးပါးယုံနဲ့ဓမ္မသင်္ခါရတရားတို့ရဲ့ဘယ်လိုပဲဖြစ်ဖြစ်ဘာပဲပြပြချမ်းချမ်းသာသာပြပြဆင်းရဲရဲပြပြဝမ်းသာစရာပြပြဝမ်းနည်းစရာပြပြနှလုံးမသာပြပြဘယ်လိုပဲပြပြဘယ်လိုအာယုံနဲ့တွေးရတွေးရထွက်ပေါ်လာတဲ့အာယုံမှန်းနဲ့ဖြစ်ပြီးဖြစ်ပါပါဘုရားမြဲမြံမှုရှိသလားရှိပါပါချမ်းသာခြင်းရှိသလားရှိပါပါကိုယ်သဘောအတိုင်းတည်ထားလို့ရသလားရှိပါပါဩခန္ဓာဟာအနတ္တခန္ဓာပဲကိုနောက်ဆုံးရင်တို့ရဲ့သိရမယ့်ဉာဏ်ကင်းရမှာဘာဉာဏ်လဲအနတ္တဉာဏ်တော့ဘာဉာဏ်ပေါ်ရမယ်အနတ္တပေါ့အတ္တပြောင်းဝမ်းမြောက်ရတဲ့တရားတော်အနတ္တဉာဏ်ကိန်းတဲ့ပုဂ္ဂိုလ်တွေဒိဋ္ဌိဝိသေသကိန်းပြပြီးတော့ဘာဖြစ်သွားပြီပန်းတိုင်တို့လန့်ကန်ပြီပေါ့ဗျာဒါကြောင့်ဘာဉာဏ်ပေါ်ရမယ်အနတ္တဉာဏ်ပေါ်ရမယ်နော်ဘာဉာဏ်ပေါ်ရမယ်အေးအနတ္တဉာဏ်အနတ္တလို့မြင်မယ်အနတ္တလက္ခဏာမြင်မယ်အနတ္တလက္ခဏာညံပေါ်ပြီဆိုရင်ပထမအနတ္တဩဘာတခုမှကိုယ်သဘောကိုမဟုတ်ပါလားဘာတခုမှကိုယ်သဘောကိုမဟုတ်ပါဘောလားလို့တိတာကအနတ္တဟုတ်တယ်နော်အဲ့ဒီအနတ္တထင်ရှားနေတဲ့နေရာလေးကိုညံနဲ့ညှက်ကမ်းပဲကြည့်တော့ဩအနတ္တထင်နေတဲ့အာယုန်တရားတွေစက္ကန့်နဲ့စက္ကန့်နဲ့စက္ကန့်နဲ့တဖြည်းဖြည်းတလုံးတရွရွနဲ့ဖြစ်ပြီပစ္စည်းတဲ့လက္ခဏာကိုတွေ့ပြီနော်ဘာကိုတွေ့ပြီပြောင်းလဲမှုလက္ခဏာကိုတွေ့ရင်ဘာရဲ့လက္ခဏာအနတ္တရဲ့လက္ခဏာအဲ့ဒီကြောင်းလဲမို့လက္ခဏာတတုပေါ်တမချင်းတမချင်းတမညာလေးနဲ့ကတ်လို့ကတ်လို့ကတ်လို့ချမ်းသာသောညာအညာလေးနဲ့နှမ်းပြီးတော့တွေးကြည့်နေပြီတွေးကြည့်နေပြီဆိုရင်တွေးကြည့်နေတာလေးကညာတွေးကြည့်နေတာလေးကဘာရဲ့ညာပါလိအနတ္တလက္ခဏာညာတော့ဘာညာလဲလဲတကောလုံးကိုညာနဲ့ဘယ်လိုခြုံသိနေရမလဲအနတ္တခန္ဓာကြီးပါလားဒုတိယတဆင့်ဘာကိုမြင်ရမလဲအနတ္တရဲ့လက္ခဏာကိုထင်ရမလဲဖြစ်ချင်းဖြစ်ချင်းကိုမြင်ရမယ်ဖြစ်ဖြစ်တည်းမြင်ရမယ်ဖြစ်ဖြစ်တည်းမုံအောင်ကြိုးစားနေရမယ်ဟုတ်တယ်နော်အဲ့ဒီလက္ခဏာထင်လို့ချင်းလက္ခဏာအစုံမှာပါညံတွေ့မှာပေါ့ဩဒီလိုကိုဒီလိုကိုဒီလိုကိုဆိုကြည့်နေတဲ့ဒိုင်းဆိုညင်ညင်းသွားတာပေါ့ဟုတ်တယ်လားမိမိတဏ္ဍာလဲမှာအဲ့တလို့သားရင်ညံတတ္တိတွေညံစွမ်းအားလေးတွေထိုင်နေတဲ့အချိန်ရန်နေတဲ့အချိန်စဉ်းကြအချိန်လျောင်းတချင်အရိယာပုတ်၄ပါးမှာတချင်ချင်းလေးမှာဉာဏ်နဲ့အနတ္တညာဆုံးသွားတဲ့နေ့မှာအနတ္တနိဗ္ဗာန်ကိုတွေ့မှာပေါ့ယုတ်နံအနတ္တအဆုံးမှာနိဗ္ဗာန်အနတ္တရှိတယ်ဟုတ်တယ်လားအကုသိုလ်တွေပါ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 ပြီးအကုသိုလ်တွေရည်ဒီယာခန်း၆တဲ့နေ့ဒီဘယ်ကုန်မျက်မှောက်မျက်ဝါးထင်ထင်မြင်ရတဲ့နေ့အေးနိဗ္ဗာန်ချမ်းသာသူချမ်းသာမြတ်ကိုမြတ်ဝါထင်းနေဉာဏ်ဖြင့်တွေ့ရတဲ့
နေ့တနေ့ဖြစ်အောင်ဒုသူတော်ကောင်းများကြိုးစားနိုင်ကြပါစေ၊ပွားများအားထုတ်နိုင်ကြပါစေလို့မေတ္တာပို့ရင်းလက်အုပ်ချီဣဒံပုံညပတ္တိဗုဒ္ဓရှင်တော်မြတ်ဖရာရှင်သည်ဟောဘောညွန်ပြတော်မူသောတရားသီတုညာတုတို့ကိုနာယူမှတ်သားရသောကုသိုလ်ရှင်သောအာနုဘောတော်သည်ကရာဂကယောတိနိဗ္ဗာဏံဒောသေကယောတိနိဗ္ဗာဏံမောဟကယောတိနိဗ္ဗာဏံရာဂတိငိမ့်သောနိဗ္ဗာန်ချမ်းသာဒောသတိငိမ့်တဲ့နိဗ္ဗာန်ချမ်းသာမောဟတိငိမ့်တဲ့နိဗ္ဗာန်ချမ်းသာကိုပါဖို့နိတန်တိကောင်းစွာမှတ်သွေဆက်ရောက်နိုင်ကြပါစေကုန်တည်းကဲကောင်းမှုများတို့ကောင်းအောင်ကြိုး၍ကောင်းကျိုးကိုနဲ့တည်ကြပါစေလို့မေတ္တာလေးယူပြီးတော့ဆုတောင်းပြီးဒီနေ့ရက်ကိုမိမိတို့တရင်တာလူတန်းခဲ့တဲ့ဒါနကုသိုလ်တွေစောင့်တင်းတဲ့သီလကုသိုလ်တွေတရားဓမ္မကိုနှလုံးသွင်းစင်ကြင်နာယီမှတ်သားကျင့်ကြံပွားများအားထုတ်တဲ့ကုသိုလ်ကောင်းမှုတို့ကြောင့်မအိုမနာမသိရဖြစ်တော်နိဗ္ဗာန်ပဲပါမဲ့ဖို့အတွက်ပါဗျာဤကုသိုလ်ကောင်းမှုတို့ကိုလည်းပဲအနိမတ္တကသံသရာလာဇန်းတဲ့ကတော်ဆက်လာကြဂုံမှုသောအထေဝဲမှာရှိကြကုန်သောမိခင်ပတ်ကဲမိယောင်မှာဆူယောင်မင်းမောဟောင်များအောက်ဝေစီမှာရှိကြကုန်သောမိခင်ဖတ်ကဲမိယောင်မှာဆူယောင်မင်းမောဟောင်များနန္ဒဆက်ကြဝလာတကုလို့မှာရှိကြကုန်သောမိခင်ဖတ်ကဲမိယောင်မှာဆူယောင်မင်းမောဟောင်များနဲ့ဆွေမျိုးမတော်တတ်တဲ့ပုဂ္ဂိုလ်မှန်သမျှတို့သည်ထတ်တူထမ်းမြခံစားနိုင်ကြပါစေလို့ဆုတောင်း၍အမြပေးဝေကြပါကုန်စို့ဤသို့ပြုရညပုံညာကြောင့်မတ္တခေမံဒီနိဗ္ဗာန်ကိုဧကံထောက်လျှောက်ရောက်စေသောယနေ့ယခုအာထောက်တမ်းမြတ်ပါကကိုသောတာဟာနေကိုမာစောင့်ကြောသောတာဟာနကအရင်စရေကြီးတမြအလုံးစုံဘုံ37ဖြစ်ဖြစ်တမြကြီးရှိတမြဝေနေရလို့ညာကြပါစေပေငါဝဲသည်မြတွင်သာသူขอศีลกุตโตเมยเมยเมยอยู่รอมุจะบังโลปริยาตุรกังโตโพธะตองเมตตานะสนุตโตอาทุยะโลกุตโตมันตะญะโตวันเมยวันตาสวาจิသာဓုသာဓုသာဓုကုသိုလ်အမြတ်မြတ်အမြတ်ယူတော်မူကြပါဘုံတော်အရိယာသူတော်ကောင်းတို့ကုသတော်မြတ်တာနဲ့ကျွန်ုပ်တော်အာထုံးရတော်ကုသိုလ်မန္တမြတ်တို့ธรรมยาวันตาสวาภิสาธุสาธุสาธุกุตโตอมิยะเมยะอมิยะอยู่รอมุจะมาคงโลปริยาสุรกองโตพุทธะอตอมิตรานะจนุตโตอาทุยาโตကုသိုလ်မန္တမြတ်ကိုဝမ်းမြောက်ဝမ်းသာစွာဖြင့်သာဓုသာဓုသာဓုအလုံးကိုစိနေပြကြမ်းမှချမ်းသာလို့တရားသီးတွေတွတ်တက်ပြီးရွယ်ချက်ပန်းတန်ကိုလှန့်ကန်နိုင်ကြပါစေ။ကောင်းကျိုးချမ်းသာတွေခံစားနိုင်ကြပါစေ။